Nado. Amia sohu. Ulong wesa. Simigama. Madabida. Asriyago. Ucha yonyo. Manekulia. Tulu pinya. Pingwe yahu. Linza damu. အာကစားနဲ့လူငယ်ရေးရာဝန်ကြီးဌာနရဲ့လမ်းညွှန်ချက်ရန်ကုန်တိုင်းဒေသကြီးအာကစားနဲ့ကာယပညာဦးစီးဌာနရဲ့ကြီးကြပ်မှုတွေနဲ့အခြေခံပညာကျောင်းတွေမှာအခြေခံအာကစားနည်းတွေကိုဖွင့်လှစ်တင်ကြားပေးနေတယ်လို့သိရပါတယ်။တင်ကြားပေးနေတဲ့ကစားနည်းတွေကမြန်မာတိုင်းနဲ့ဖိုဗီနန်အာကစားနည်းတွေလို့သိရပြီးမနေ့ကနှစ်ထောင်နှစ်ဆယ်နှစ်ခုနှစ်ကစတင်ပြီးအကောင့်ထဲပေါ်ဆောင်ရွက်ခဲ့တာမ
ဟုတ်ကဲ့အဲမြမတိုင်းပညာဆိုတာတော့မြမတိုင်းပိုင်းတက်ရမယ်ဆိုတော့ဟိုဆိုရစကားနဲ့အညီပေါ့အဲမြမတိုင်းအာကစားနီအာကစားနီဟာဟိုးဘိုးစင်ပေါင်ဆက်ထရပေါ့နော်ဟိုတီရှိခဲ့တဲ့အာကစားနီဖြစ်ပါတယ်ဆိုတဲ့အခါကျတော့ဒီအာကစားနီလည်းမပြောက်ပြက်အောင်ပြီးတဲ့အခါကျတော့ဒီမြမတိုင်းအာကစားနီကနေတဆင့်မြမတွေမဟုတ်ပဲနဲ့အရှိတောင်အာရှအရှိတောင်အာရှနေအာရှအာရှနေပြီးတော့ကမ္ဘာအဆင့်အထိတက်လှမ်းနိုင်အောင်လို့အတွက်အခြေခံကြတဲ့အာကစားနီးတွေကိုကျမတို့မြန်မာတိုင်းအာကစားနီးကိုဖွင့်လှစ်တင်ကြားခြင်းဖြစ်ပါတယ်။ဟုတ်ကဲ့ပါရှင်။ကလေးတွေကတော့ဘာမှမပေးရပါဘူးရှင်။ကျမတို့အာကစားနီးလူငယ်ရေးရဝင်ကြီးဌာနနေပြီးတော့တိုင်းဒေသရေးအစိုးရအဖွဲ့ရနေပြီးတော့ဒီတင်နန်းတွေဖွင့်တဲ့အတွက်နီးပြစရိတ်ထောက်ပံ့ပေးပါတယ်။ဒီကလေးတွေအတွက်အင်းကြီးလေးတွေပေါ့နော်။တူညီဝတ်ဆောင်လေးတွေကျမတို့ပေးပါတယ်။ပြီးတော့တင်းနန်းစင်ကတ်ကိုလည်းကျမတို့ပေးပါတယ်တင်းနန်းစင်တဲ့အချိန်မှာဟုတ်ကဲ့ပါကျမတို့မနစ်တဝါဆိုလို့ရှိရင်အထာက1နဲ့အထာက4မှာဖွင့်လိုက်တဲ့အချိန်မှာကျမတို့မြို့နယ်လက်ရွေးစင်ကလေးလေးတွေပေါ်ထွက်လာပါတယ်အာကစားသမားတွေမြို့နယ်ကိုစားပြုအဲ့ဒီမှာမှာငွေတစ်စိမ့်4စုနဲ့ခြေတစ်စိမ့်9စု13စုရခဲ့ပါတယ်ပြီးတဲ့ခါကျတော့အဲ့ရနေပြီးတော့ပဲကျမတို့တိုင်းကိုစားပြုအာကစားသမား2ယောက်တွားရောက်ရှင်ပြိုင်ခဲ့တဲ့အချိန်မှာရွှေတစိမ့်တစ်ခုနဲ့ခြေတစိမ့်တစ်ခုရရှိခဲ့ပါတယ်ရရှိခဲ့ပြီးတဲ့အချိန်မှာကျမတို့ကဒီကလေးတွေကိုပဲလာမယ့်နှစ်မှာတိုင်းစင်ကနေပြီးတော့နိုင်ငံအဆင့်အထိကစားနိုင်မယ့်အာကစားသမားလေရွေးစင်အာကစားသမားဖြစ်ဖို့အတွက်ပေါ့နော်ကျမတို့ရည်ရွယ်ထားပါတယ်တိုင်းပညာအသင်ယူတက်မြောက်ခြင်းကြောင့်မိမိကိုယ်ကိုယုံကြည်မှုစွမ်းအားဉာဏ်စွမ်းအားတွေပုံမရရှိစေပြီးတစုံတစ်ခုကိုကြောက်ရွံ့အားငယ်စိတ်တွေဖြစ်ပေါ်တတ်တဲ့အခြေအနေကနေလွတ်မြောက်နိုင်ယူနိုင်ကြောင်းလက်ကျင့်သားပြေဝနေတဲ့တိုင်းသမားတို့ဟာအရေးကြုံလာပါကခန္ဓာကိုယ်ကအလိုလိုတုံ့ပြန်တိုက်ခိုက်ကာကွယ်မှုကိုတွေ့ကြုံရလိမ့်မယ်လို့တင်းနန်းနိပြဖြစ်သူတိုင်းပြောင်းမြန်ဆရာဦးမြင့်အောင်ကရှင်းပြပါတယ်ဒါတော့ဒီမြို့နယ်ပေါ့မြို့နယ်ဖွံ့ဖြိုးရေးအားကစားဖွံ့ဖြိုးရေးပါတယ်ဒီလိုဖွင့်ရတဲ့ရွေးချက်ကဆရာတို့ကနံပါတ်1ကဆရာတို့ဒီရန်ကုန်တိုင်းအသင်းရှိတာပေါ့တိုင်းနယ်ပြည်နယ်တိုင်းပြည်ဝတွေရှိတယ်တိုင်းပြည်ဝတွေမှာဆရာတို့ကရက်ွက်ထဲမှာတိုင်းသမားလေးရအမတန်ရှားတယ်ရှားတဲ့ခါကျတော့ဆရာတို့ကဒီကျောင်းတွေကိုအခြေခံပညာကျောင်းတွေကိုဝင်ပြီးတော့တိုင်းတင်တယ်တင်တဲ့ခါကျမှအဲ့ထက်ကနေပြီးတော့အားကစားသမားကောင်းတွေဆရာတို့ကဆွဲထုတ်တယ်ဆွဲထုတ်ပြီးတော့ဒီတိုင်းနယ်ပြည်နယ်လေရေးစင်အထည်ကိုဆရာတို့ကယူဆူးတယ်အဲ့တော့ဒီအားကစားမှုတွေနဲ့ပြောမယ်ဆိုတော့စီမံချက်ပေါ့နော်စီမံချက်ရေလိုလည်းပြောလို့ရပါတယ်အဲ့ဒီစီမံချက်ဟာဘာလို့စီမံချက်လဲဆိုတော့တိုင်းနယ်ပြည်နယ်တိုင်းပြည်ပွဲတွေမှာဆရာတို့ဒီအားကစားသမားတွေပေါ်ထွန်းလာရေးအဲ့ရနေပြီဆိုတော့တိုင်းနယ်ပြည်နယ်ကနေပြီးတော့တစင်နိုင်ငံခြားကိုသွားပြိုင်နေတဲ့အဆင့်ကိုဆရာတို့ကဒီမွေးထုတ်ပေးတဲ့အဖွဲ့ပေါ့အခုဒီလိုတိုင်းတင်နေဆိုတာကတော့ဆရာတို့ဒီတိုင်းပညာရက်ကဟိတ်ကြအောင်နေလို့လည်းမရဘူးပေါ့အဲ့တော့ဒီတန်ပွဲအတွက်အထောက်အကူပစ္စည်းတွေလည်းဆရာတို့မှတားကြီးလိုတာပေါ့အဲဒါအတိုင်းတိုင်ပြန်တော့မယ်ဆိုရင်နံပါတ်1ကဓာတ်တစ်ချောင်း5000 5000ဆိုတာကပြန်ဝဲဝင်ဓာတ်ပေါ့အဲ့ဓာတ်တွေလည်းလိုတယ်အဲ့တော့တစ်ချောင်းနဲ့မရအောင်အဲ့တော့အနည်းဆုံးဒီတင်တန်းတစ်ခုမှာဓာတ်အချောင်း20အဲဓာတ်ပြန်ဝဲဝင်အတွက်လေ့ကျင့်နေတာနောက်တစ်ခါသူတို့အတွက်လေ့ကျင့်တာတင်သားဓာတ်ဆိုတစ်ချောင်း3500ဒါဆိုလို့ရှိရင်တကယ်လို့ဓာတ်တိုင်းတင်တော့မယ်ဆိုလို့ရှိရင်ဒီကလေးတို့တယောက်တစ်ချောင်းဆရာတို့ပေးရမှာအယောက်100ရှိရင်အယောက်100ဆရာတို့ပေးရပါတယ်ဒီတွေမပြီးသေးဘူးဘန်ဒိုထိုးတဲ့ခါမှာလေဘန်ဒိုကစားတဲ့ခါမှာလက်အိတ်ဆိုတာရှိတာပေါ့နော်လက်အိတ်လိုတယ်နောက်ကာဘာတွေလိုတယ်ခေါင်းစွတ်တွေလိုတယ်ဆရာတို့မှာအထောက်အကူပစ္စည်းကတော့တော်တော်လေးကိုလိုအပ်ပါတယ်အဲ့တော့
di tahu bisi lu lu leh kama siaru di kueu, soalnya lu agak zaman yang tebio, midu bo, midu musu, perai dah sih hari ni di, atau yang kueu dah gu, tahu bisi lu dah lu yapa sura siaru dah pisah piu bana. ตนังกาลามาตลาผิดปีณีเซนจ้องซินเจิงนอกไปมิบะขွင့်ပြုချက်เนี่ยตะหยอกနေတဲ့ตาသမီးငယ်တွေကိုမြမတိုင်းပညာအခြေခံ63ပေါင်းကိုတင် जा ပြတ်တာပေးနေတာလဲဖြစ်ပါတယ်